အားလုံးပဲမင်္ဂလာပါခင်ဗျာ ID ဘန်ပုံ YouTube channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မိတ်ဆွေတို့ဖုန်းတစ်လုံးနဲ့ video editing လုပ်မဲ့မိတ်ဆွေတွေအတွက် VLLO ဆိုတဲ့ဒီကျွန်တော်အသုံးပြုနေတဲ့ VLLO ဆိုတဲ့ software လေးရဲ့ video editing tutorial number 4အနေနဲ့ကျွန်တော်တင်ဆက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ video editing လုပ်ဖို့အတွက် VLLO ဆိုတဲ့ software လေးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးဆိုလို့ရှိရင်ဒီလိုလေးကြာလာလိမ့်မယ်ဒီစာမျက်နှာလေးကြာလာလိမ့်မယ်ဘေးမိတ်ဆွေတို့ကတော့ video editing နဲ့အသုံးပြုထားတာမရှိဘူးဆိုရင်ဒီအောက်က video file တွေပေါ်နေမှာမဟုတ်ပါဘူး။ဟုတ်ပြီကျွန်တော်ကတော့ဒီ edit ဒီဥစ္စာနဲ့ပဲအသုံးပြုပြီး video editing နဲ့လုပ်တာဖြစ်လို့အများကြီးပေါ်နေဖြစ်ပါတယ်။ဟုတ်ပြီ new project ကိုနှိပ်မယ်။ new project ကိုနှိပ်ပြီးတော့မိတ်ဆွေတို့ video editing လုပ်ချင်တဲ့ဓာတ်ပုံတွေ video တွေကိုရွေးချယ်မယ်။ဒီလိုကြောင့် select mode photo ကိုနှိပ်မယ်။ select mode photo နှိပ်ပြီးတော့မိမိအသုံးပြုချင်တဲ့ video တွေကို video တွေဓာတ်ပုံတွေကိုထည့်မယ်။ဟုတ်ပြီထည့်ပြီးဆိုရင်တန်းကိုနှိပ်မယ်နှိပ်ပြီးဆိုရင်မိမိအသုံးပြုလို့တဲ့ဗီဒီယိုပဲဖြစ်ဖြစ်ဓာတ်ပုံပဲဖြစ်ဖြစ်ရွေးလိုက်မယ်ကျွန်တော်ကတော့ဓာတ်ပုံလေးကိုတစ်ခါရွေးလိုက်မယ်ရွေးလိုက်ပြီးတော့ထုံးစံတိုင်းပဲ project title ပေးလို့ရတယ်မပေးလို့ရတယ်ပြီးဆိုရင် use site ဝေးမယ်16ချိုးကိုပြီးတော့ create project ကိုနှိပ်မယ်နှိပ်ပြီးဆိုလို့ချင်းတော့ဒါဆိုလို့ရှိရင်ဒီမိမိ edit လုပ်မယ်video file တော့မဟုတ်တဲ့ပုံရောက်လာပြီဆိုလို့ရှိရင်ပထမဆုံးအနေနဲ့ကျွန်တော်မြောက်ပြီးချင်တာကတော့ BGM လို့ခေါ်တဲ့ background music ထဲနည်းလေးကိုကျွန်တော်မြောက်ပြီးချင်ပါတယ်ဟောပြီးဒီတော့ကြောင့်မိတ်ဆွေတို့ကပထမဆုံးအနေနဲ့ background music ထည့်ဖို့အတွက်ဒီလိုလေးပေါင်းလာလိမ့်မယ်ပေါင်းလာပြီဆိုလို့ရှိရင်ထုံးစံတိုင်းမှာပဲ background music ထည့်ဖို့တဲ့ဒီဘယ်ဘက်တောင်းကအတန်းလေးတန်းနဲ့ကအတန်းလေးခုတည်းက music ပုံလေးနဲ့ BGM လေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုလို့ရှိရင်ဒီထက်ကပါတဲ့ auto ပါတဲ့ဟာတွေလည်းထည့်လို့ရတယ်ဒါဆိုရင် goodbye ဆိုတာဟာလေးခုရှိတာကမိတ်ဆွေတို့က YouTube မှာမိတ်ဆွေတို့ဗီဒီယိုတွေကို YouTube မှာအသုံးပြုမှာဆိုလို့ရှိရင်เนาะဒီထက်ကပါတယ်ဒီ video editing software ကပါတယ် audio ကိုအသုံးမပြုပါနဲ့ဒီ audio တွေကမိတ်ဆွေတို့ဒီ copyright နဲ့မလို့ဖို့များပါတယ် copyright ထိဖို့များပါတယ်ဒီတဲ့ကြောင့်မလို့မိတ်ဆွေတို့ recording လုပ်ထားတာပဲဖြစ်ဖြစ်မိတ်ဆွေတို့ရဲ့ own creation ဖြစ်တဲ့ဗီဒီယိုတွေကိုအသုံးပြုလို့ရပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမိတ်ဆွေတို့ရဲ့ own ဗီဒီယိုတွေကိုအသုံးပြုဖို့အတွက်ဒီဘက်က file ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုလို့ရှိရင်ဒီနားမှာပေါ်လာလိမ့်မယ်ဒါကကျွန်တော်ရွေးချယ်ထားလို့ပေါ့အဲ့လိုမပေါ်သေးဘူးဆိုရင် upload from file ဆိုတဲ့ထဲကနေမှာမိတ်ဆွေတို့ကြိုက်နေတဲ့ဗီဒီယိုတွေ audio တွေကိုရွေးချယ်လိုက်မယ်ရွေးချယ်ပြီး select ပြီးတော့တောင်းနှိပ်လိုက်ပြီးဆိုရင်ဒီနားကိုရောက်လာလိမ့်မယ်ရောက်လာကျွန်တော်တို့ဒီထဲကတစ်ခုကိုရွေးလိုက်မယ်အဲ့ဒီအတန်းလေးကိုrecord လုပ်ထားတဲ့ဒီအတန်းလေးကိုဒီလိုက်မယ်အဲဒီဆိုရင်မြားလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်ဒီထဲမှာရောက်သွားပါပြီဟုတ်ပြီကျွန်တော်ဓာတ်ပုံလေးကိုဆွဲချယ်လိုက်မယ်ဓာတ်ပုံလေးကို1 မိနစ်စာလောက်ဆွဲချယ်လိုက်မယ်မိလိုချင်တဲ့လောက်ဓာတ်ပုံလေးကိုဆွဲထည့်လိုက်မယ်ဆွဲချယ်လိုက်မယ်ပြီးဆိုရင်အလုံးက audio file ဒီ audio file လေးကိုဆွဲလိုက်မယ်ဟုတ်ပြီဒီ audio file လေးက1 မိနစ်နဲ့30စက္ကန့်34စက္ကန့်ရှိတယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့မိတ်ဆွေတို့ဒီနေ့ပြီးပြီဆိုလို့ရှိရင်တော့တန်းကိုနှိပ်မယ်ဒါဆိုလို့ရှိရင်တော့မိတ်ဆွေတို့က background music ထန်လေးတည်ပြီးဖြစ်ပါတယ် background music ထန်လေးကလွယ်ပါတယ်နောက်တစ်ခါကျွန်တော်ထပ်ရှင်းပြမယ်မိတ်ဆွေတို့ထည့်လို့တဲ့ video file သို့မဟုတ်ဓာတ်ပုံတွေကိုယူလိုက်မယ်ယူလိုက်ပြီးတော့မိတ်ဆွေတို့မိနစ်ကြာကျင်တဲ့မိနစ်ကိုဓာတ်ပုံဆိုလို့ရှိရင်ဆွဲချလိုက်မယ်ပြီးလို့ဆိုလို့ရှိရင်ကြာထားလိုက်မယ်ထားပြီးဆိုလို့ရှိရင်မိတ်ဆွေတို့ထားခြင်းနဲ့ဓ
တက်ချင်တဲ့ music ကိုဒီဘယ်ဘက်တောင်းတာလေးက media BGM sound effect voice over ဆိုရဲလေးခုရှိတယ်အဲ့ဒါက background music ဆိုတာလေးနှိမ့်မယ်နှိမ့်ပြီးဆိုလို့ရှိရင်ဒီဘက်က file ဆိုတဲ့ထဲကိုနှိမ့်မယ်သွားမယ်တပ်ပြီးဆိုရင် upload from file ဆိုတဲ့ထဲက music ရဲ့ video file တွေကို audio file တွေကိုထည့်လိုက်လို့ရပါပြီဒါဆိုလို့ရှိရင် music ကမိမိဖုန်းထဲက audio file တွေကိုဓာတ်ပုံနဲ့တွဲတာပဲဖြစ်ဖြစ် video နဲ့တွဲတာဖြစ်ဖြစ်အဆင်ပြေသွားပြီဖြစ်ပါတယ်ဒီလိုမှမဟုတ်ဘူး music တွေကဒီ application တွေကပါတဲ့ audio တွေကိုအသုံးပြုခြင်းနဲ့ဆိုလို့ရှိရင်လည်းအသုံးပြုလို့ရပါတယ်။အခုစားအသုံးပြုလို့ရပါတယ်။ပြီးပြီဆိုလို့ရှိရင်တော့မြားလေးကိုညာဘက်တောင်မြားလေးကိုနှိပ်လိုက်အောင်ပါပဲ။အဲ့ဒါပြီးဆိုလို့ရှိရင်ဒါလေးကိုတားပြီးတော့ဒီကပုံလေးနဲ့ဒီဒါဆိုရင် BGM ဆိုတာတစ်ခုဒီနေ့ tutorial တစ်ခုပြီးသွားပြီ။ဟုတ်ပြီနောက်တစ်ခုကပါလဲဆိုလို့ရှိရင် partial setting လို့ခေါ်တယ် partial setting တော့မဟုတ်transform တော့မဟုတ် transform ဆိုတဲ့ဒီပြန်လည်ပြုပြင်နည်းပေါ့ mini ရဲ့ video file တွေဓာတ်ပုံတွေကိုပြန်လည်ပြုပြင်နည်းလေးကိုကျွန်တော်တို့ tutorial နံပါတ်2အနေနဲ့သင်တော့ပြီးမှဖြစ်ပါတယ်သင်ပြတော့ပြီးမှဖြစ်ပါတယ် sorry ပါဟုတ်ပြီနောက်ဒီတော့ကြောင့်ဒါလေးကို partial setting တော့မဟုတ် transform ဆိုတာလေးကိုတော့ဖို့အတွက်ဒီမိမိရမိတ်ဆွေက video file တော့မဟုတ်တဲ့ပုံ file ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးပြီဆိုရင်ဘယ်ဘက်က transform ဆိုတဲ့ file လေးကို online မယ်ဟုတ်ပြီနော်on ပြီးတော့ပြီဆိုလို့ရှိရင်မိတ်ဆွေတို့ဒီမှာမြင်ရတဲ့အတိုင်းပါပဲဟာပြနေပါတယ်မိမိအသုံးပြုလို့တဲ့ဟာကိုအဆင်ပြေသလိုထားလို့ရတယ် video file နေဆိုလို့ရှိရင်လည်းဒီဥစ္စာကတော့ကျွန်တော်ခုရွေးထားတာဓာတ်ပုံဖိုင်ဖြစ်နေလို့ပါလေဓာတ်ပုံဖိုင်ဖြစ်နေလို့လောက်ပြတာအဆင်မပြေဘူး video file ဆိုလို့ရှိရင်တော့ video file တွေကမိတ်ဆွေကဘယ်နာကနေဘယ်လိုလေးထားခြင်းလဲအလဲမိမိရိုက်ထားတဲ့ object ကအလဲမြောက်ဘေးမှာရောက်နေတယ်ဆိုလို့ရှိရင်ဒီဥစ္စာနဲ့ transform ဆိုတာဟာနဲ့အလဲမှာထားလိုက်လို့ရတယ်အလဲမှာထားပြီးတော့မိတ်ဆွေတို့လိုသလိုပြုပြင်လို့ရတယ်ဒါကတော့ transform ဆိုတာဟာလေးပေါ့ video file လေးဆိုလို့ရှိရင်တော့မိတ်ဆွေတို့တပို့ဆင်ပြေမယ်မိတ်ဆွေတို့ကမိမိရိုက်ထားတဲ့ object ကအလဲတဲ့မကြဘူးမိမိလိုချင်တဲ့နေရာမရောက်ဘူးဆိုလို့ရှိရင် transform တော့မဟုတ် process setting လေးကိုတွားပြီးတော့အခုလိုလူတူပို့ shot ပြုလုပ်လို့ရပါတယ်ပြီးပြီဆိုရင်တော့တန်းကိုနှိပ်လိုက်အောင်ပါပဲအပြီးနောက်ဆုံးတစ်ခုအနေနဲ့ကနောက်ဆုံးတစ်ခုကဘာအသုံးပြုသွားမလဲဆိုလို့ရှိရင်ဘာအသုံးပြုပုံလေးကိုပြမလဲဆိုလို့ရှိရင် voice over ဆိုတာလေးကိုပြမှာဖြစ်ပါတယ် voice over ကတော့ရိုးရှင်းပါတယ်မျိုးစတို့ကဒီဖိုင်ထဲမှာဥပမာ video file တစ်ခုရိုက်ထားတယ်အတမ်းမှာပါပဲနဲ့ video file တည်တံ့ရိုက်ထားတယ်အဲ့အတွက်ကြောင့်မျိုးစတို့ကဒီ video file မိမိရဲ့ record ကိုပြန်ပြီးတော့ဒီ video file မှာအသုံးပြုမယ်ဆိုလို့ရှိရင် voice over ကိုအသုံးပြုရမှာဖြစ်ပါတယ်ဒါမှမဟုတ်ဘူးမျိုးစတို့က video file တစ်ခုရိုက်ထားတယ်အဲ့ video file နဲ့အတမ်း file ကိုဖြောက်မယ်ဖြောက်ပြီးပြီဆိုရင်မျိုးစတို့က voice over နဲ့ထပ်ပြီးတော့အတမ်းသွင်းပြီးတော့နောက်ကနေစကားပြောမယ်ဆိုလို့ရှိရင်ဒီ voice over ကိုတော့ပြောမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ပြမယ်ဘယ် voice over ကဒီဘယ်ဘက်တောင်းကအောက်ဆုံးက voice over ဆိုတဲ့ microphone ပုံလေးနဲ့ VLLO လေးကိုနှိပ်လိုက်ပါမယ်နှိပ်လိုက်ပြီးဆိုရင်ဒီနီလေးကိုဆက်နှိပ်လိုက်မယ်ဟာ1ဆိုတာနဲ့သွားပါပြီဒါဆိုလို့ရှိရင်တော့သူ record file နေပြီပေါ့ဒီနာကနေဒီ video file ကိုဒီနာလေးကနေစပြီးတော့သူက file နေပြီမိတ်ဆွေတို့လိုချင်တဲ့ဒီ video file နဲ့ရုပ်ပုံနဲ့မိမိရဲ့အတန်းနဲ့ကွက်တိချအောင်ကိုကပြောရုံပါပဲပြောပြီးတော့ voice over လေးကို file လိုက်အောင်ပါပဲ file ပြီးပြီမိမိတို့ကအဆင်ပြေသွားပြီ file ပြီးပြီဆိုရင်တော့ဒီအနေလေးကိုထပ်နှိပ်လိုက်အောင်ပါပဲနှိပ်လိုက်ပြီဆိုရင်ညာဘက်ကမြားလေးကိုထပ်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်သွားပါပြီဆင်ကြည့်မယ်ဒါဆိုလို့ရှိရင်တော့သူ record file လေးပေါ့ဒီနားနဲ့ဒီ video file ကိုဒီနားလေးနဲ့ဆက်ပြီးတော့ file လေးကိုဆိုလို့ရှိရင်တော့ရသွားပြီပေါ့ဒီလိုဆိုရင်ဖန်တာဆိုတာတည်သွားပြီဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်တင်ပြပေးတဲ့ tutorial လေးတွေကတော့ BGM ဆိုတဲ့ background music ထည့်လေးရဲ့ process setting တော့မဟုတ် transform လို့ခေါ်တဲ့မိမိတို့ရဲ့
video file တွေကိုလိုအပ်တယ်လို့ချိန်နီးညှိနီးပေါ့ပြုပြင်နေတွေကိုပြုပြင်နေဖြစ်ပါတယ်နောက်တစ်ခုကတော့ voice over လို့ခေါ်တယ်အတန်ဖန်ပြီးတော့မိမိတို့ video file တွေကိုပြုပြင်နေလေးဖြစ်ပါတယ်ဒီ video file လေးကမိတ်ဆွေတို့တဲ့ဇွန်တရားအချို့ကျေးဇူးရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လိုက်လို့ပြီးတော့အားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေနောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ